စကိုင်းတိုင်းကလေးမြို့နယ်မှာစစ်ကောင်စီတပ်ကဇွန်လ5ရက်မနေ့ကတရက်ထဲမှာတင်ရှုကင်းသာကြီးရွာစာတင်ကျောင်းကိုတိုက်ခိုက်ရဟန်းရင်နဲ့တိုက်ခိုက်တာလက်ပံကျောင်းရွာနဲ့ကလေးမြို့တာဟန်းရက်ကွက်နယ်မြေ30အတွင်းကိုလက်နက်ကြီးနဲ့ပစ်ခတ်တာတွေကြောင့်အသက်9နှစ်အရွယ်ကလေးတဦးပါဝင်အရသား73ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေက RFA ကိုပြောပါတယ်ကလေးမြို့တာဟန်းရက်ကွက်နယ်မြေ30အတွင်းကိုတော့မနေ့ညပိုင်းမှာပစ်ခတ်ခံရတာကြောင့်အသက်9နှစ်အရွယ်ကလေးတူအပါဝင်5ဦးထိခိုက်ဒဏ်ရာရသွားတာလို့လုံခြုံရေးအမြင့်ဖော်လိုတဲ့ကလေးမျိုးဒေသခံတူက RFA ကိုပြောပါတယ်ဘယ်လိုဖြစ်လဲလဲမသိဘူးအဲ့ဒါဘာမှမရှိဘဲနဲ့ဘာမှမဖြစ်တဲ့နေရာကိုပြစ်ချလိုက်တယ်ဖြစ်တာကတော့ဟုတ်ကဲ့တက်တာကဖြစ်တာဒါပေမဲ့သူပြစ်ချလိုက်တာကအဲဒါဟန်ဝါစီတူစာဟန်ရက်ကွက်ပေါ့အဲ့မအိမ်တဲအိမ်မှာကျဆာတော့ကျတော့လူကြီးလေးယောက်ကလေးတယောက်ကလေးရတော့ချက်ကိုကြည့်တာသူဒီလေးဟာရတော့ဟိုရခဏကိုနမ်တော့ကြည့်တယ်ပေါ့ညာနေညာနေအဲ့လိုကြည့်တာပြီဟိုတရားကြည့်ကြရတော့မျိုးတော့မဟုတ်ဘူးအဲ့ဒီလက်နက်ကြီးတွေဟာလူနေအိမ်တအိမ်ပေါ်ကြားရောက်ပောက်ကွဲခဲ့တာလို့ဒေသခံတွေကပြောပါတယ်မနေ့ကမနက်စင်တိုင်းခွဲလောက်မှာတော့ကလေးမြို့နယ်ရှုကင်းသာကြီးရွာစာတင်ကျောင်းကိုတိုက်ခိုက်ရေးဟန့်ရင်နဲ့စတင်ပစ်ခတ်ခံရတာလို့ဒေသခံတွေကပြောပါတယ်အဲ့ဒီပစ်ခတ်မှုအတွင်းစာတင်ကျောင်းနိုင်ငံနေပျက်စီးသွားတယ်လို့ဒေသခံ၄ဦးလည်းထိခိုက်ဒဏ်ရာရရှိသွားတယ်လို့ဒေသကာကွယ်ရေးအဖွဲ့တစ်ခုဖြစ်တဲ့ CNO Upper Chindwin Region UCR ကမနေ့ကထုတ်ပြန်ထားပါတယ်အခုလိုအရက်ဖတ်နေရာတွေကိုပစ်ခတ်မှုတွေကြောင့်ပြည်သူတွေအတွက်လုံခြုံမှုမရှိတော့ဘူးလို့ CNO Upper Chindwin Region UCR ရဲ့ပြောရေးဆိုခွင့်ရှိသူက RFA ကိုပြောပါတယ်အကြောင်းကိုပြတာကဘာလဲဆိုရင်သူတို့ဟိုအုပ်ချုပ်ရေးလက်လမ်းမမီတော့တဲ့အကြီးရဘက်မှာ NUG ဖြစ်ဖြစ်ပြည်သူအုပ်ချုပ်ရေးဘက်ကဖြစ်ဖြစ်အာပေါ်ဆောင်တဲ့ကုထုကုထလုတ်တဲ့ပညာရေးတွေကိုအကြောင်းတွေကိုသူတို့ကအကောင့်ထဲမပေါ်ဆက်ခြင်းတဲ့သဘောနဲ့သူတို့လုတ်တယ်လို့ယူဆရတယ်အခုလဲအဲ့တိုင်းပါပဲသူတို့ message ပေးခြင်းတဲ့ဟာကနင်တို့ကလေးတွေနဲ့သူတို့လုတ်တဲ့အကြောင်းမှထရင်နင်တို့ကဒီလိုတေးရမယ်ဆိုတော့ message သူတို့ပေးခြင်းတယ်လို့ပဲယူဆရတယ်အခုဆိုအာလက်နက်ကြီးတွေနဲ့ရဟရင်တွေနဲ့လမ်းပြတ်တော့ဒီသူတွေကကျွန်တော်ဘယ်နေရာမှာမှမလုံခြုံတော့ဘူးဆိုတော့ကန်စားချက်တွေရှိလာကြတယ်။စီရီပြိပခပြင်းထန်နေတဲ့အဲ့ဒီဒေသမှာလုံခြုံရေးအခြေအနေစိုးရိမ်ရတာကြောင့်ထိခိုက်ဒဏ်ရာသူတွေရဲ့အသက်နဲ့နာမည်တွေကိုတော့ထုတ်ဖော်ပြောဆိုနိုင်ခြင်းမရှိဘူးလို့သူကပြောပါရယ်။ရှုကင်းသာရွာဟာလက်ပံကျောင်းနဲ့ရာဇကြိုကားလမ်းမဘေးမှာတည်ရှိပြီးအင်ဂျီ1000ခန့်လူရေ4000ဝန်းကျင်နေထိုင်ကြပါရယ်။စစ်ကောင်စီတပ်ကရှုကင်းသာရွာကိုတိုက်ခိုက်မှုအပြီးလက်ပံကျောင်းရွာကိုမနက်7နာရီကျော်မှတစ်ကြိမ်ည10နာရီလောက်မှ2ကြိမ်လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်အရသား4ဦးထိခိုက်ဒဏ်ရာရရှိသွားတယ်လို့ဒေသခံတွေကပြောပါတယ်။ဒဏ်ရာသူတွေကတအူးကတော့ခြေတစ်ဖက်ဖျက်ရမယ့်အခြေအနေထိဆိုးဝါးနေတယ်လို့မြေပြင်အခြေအနေတွေကိုသိရှိထားတဲ့စစ်ဘေးရှောင်ကူညီရေးအဖွဲ့ကလေးဒေသတွဲဘက်တာဝန်ခံကိုဂျပန်ကြီးက RFA ကိုပြောပါတယ်။ဆက်ပြီးတော့ပစ်ခတ်ပြီးတော့စနေဝင်းကျင်လောက်ပါပဲလက်နက်ကြီးတဲ့အထက်ပြည့်ချမှာပြီးပြီတူဒီကိတူတုံးတစ်ထိတ်တန်ရတယ်ပေါ့နော်အဲ့ပါတော့တကူကတော့ချောက်ဖြတ်လိုက်ရမယ်အစီအစီဖြစ်တယ်။အဲ့ဒါလည်းဆိုရတယ်ဒီကနေပါတယ်ပေါ့နော်။ဆိုတော့ဒီလိုလေးရက်ပြစ်ခတ်တာတွေလက်လက်ကြီးပြစ်ခတ်တာတွေကကျတော့ဒီကလေးမကလေးမတော့အကြောင်းမဲ့တက်တက်ကိုပြစ်ခတ်နေကြပါပေါ့နော်။အဲ့ပြီးရဲ့လပိုင်းနေမှာလည်းလို့ပဲဆိုတော့ဒီရာတရာကိုပေါ့နော်။အမှ35ပြင်အောင်ပြစ်ကြတာပေါ့နော်။ပြစ်ချင်တဲ့ပြည်ဆိုပြန်သွားတယ်။ဒါပဲဒီလိုပြီးတော့ညာပြီးလို့လက်ကြီးထူရထူနေ။အဲ့ဒါလိုပဲဆိုတာအဲ့တော့ဘယ်လိုခေါ်မလဲ။တက်စီဒီလိုကြောက်ချောင်းနေတော့ပေါ့နော်။မနေ့ကပစ်ခတ်တဲ့လက်နက်ကြီးတွေဟာစစ်ကောင်စီတပ်ကပစ်ခတ်တဲ့လက်နက်ကြီးတွေလို့ပြောဆိုချက်တွေနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့သခိုင်းတိုင်းပြောရေးဆိုခွင့်ရှိသူလူမှုရေးဝန်ကြီးဦးဝေးလိုင်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်ဖြေဆိုတာမရှိပါဘူးစစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကတော့သူတို့အနေနဲ့အရသားတွေကိုထိခိုက်အောင်လုပ်စရာအကြောင်းမရှိဘူးလို့ရခိုင်ကပြောဆိုထားပါတယ်နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးတင် AAPP ကတော့စစ်ကောင်စီဟာစာတင်ကျောင်းတွေအပေါ်လေကျောင်းသုံးပစ်ခတ်တိုက်ခိုက်တာတွေအခုသတင်းပတ်ထဲမှာပို့လောက်လာတယ်လို့ဇွန်လ5ရက်မနေ့ကထုတ်ပြန်ပြောဆိုထားပါတယ်။ဇွန်လ1ရက်နေ့ကစလို့နိုင်ငံတော်ဝန်စာတင်ကျောင်းတွေပြန်ဖွင့်နေပြီမဲ့လေကျောင်းသုံးတိုက်ခိုက်မှုတွေရပ်မသွားဘဲဆက်ရှိနေတာဖြစ်ပါတယ်။လွတ်လပ်တဲ့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ညံအလင်းတဲ့သုတေသနအဖွဲ့ရဲ့မေလ22ရက်အစီရင်ခံစာအရနိုင်ငံတော်ဝန်မှာစစ်တပ်ကအာဏာသိမ်းထားတဲ့နှစ်နှစ်နဲ့လေးလတာကာလအတွင်းလေကျောင်းတိုက်ခိုက်မှု1429ကြိမ်ရှိခဲ့ပြီးသေဆုံးသူ934ထိရှိနေပါတယ်ခင်ဗျာကျွန်တော်ရဲကောင်မြန်မာမှာဒီသတင်းကိုအမေရိကန်နိုင်ငံဝါရှင်တန်ဒီစီမြို့တော်RFA ရုံးချုပ်ကနေထုတ်လွှင့်နေတာဖြစ်ပါတယ်